มิงลาบาปริตเจียวอีที่กันนี้มาร็อกนั่นเท่านั้นเส้นนี้คุณก็ทวีชีทักเกเรกอริยาดราม่าสกาลิโกตินซาบิตวาลูบารีสกาลิการ็อกยมยามสุเรอแต่สกุลเนี่ยอยู่กับมาลีเดียวตูมาเยมาตันส่วนเนี่ยมิคเนี่ยตูบัวกูพิจิตรสวาชินตันนิทานยานี่อาพยาตายเนี่ยซาตินทับบารีอเมพิจิตรนักก้าวมาจ่ายาเวเนี่ยสกาพิจิตรเนี่ยมาเลยเข้เข้ชีบีปัญหาเดียวเลยพิบารีดิโลชูยุนเชดวิชีบีเมเลยยมยามกับอเมกูยันเชบารีตูมาก้าส่วนน้ำมาจ่ายบาร์ดสกากูน้ำมันเลยเดลูเอเนี่ยเสตเว็บพิจิตรในสีผู้อัตวะเบโตะกามามโมมาปันเบอเมอายูชินเนี่ยซาจังลีบีกูตินจาปีบารียมยามเนี่ยอเมก้าเชมีบีเมเลยตมีตินปีดาวิโกจูซาติยูชาบารีอคูเคมงกาเลมชีดราจาตมีมชีนรอตมะบามามะลุ่นไนเคบาวยมยามกาตงเฉินนี่โลเบจองเซตเตชินบิเมมิตาซูงวยจีอฉินนี่โกอูซีปียากาอลุลุพุอะตวะจองกะนี่ถั่วไลยาบารีดาบิเมดีโลลุ่ดาโกอเมกะรอมะติบาวตะเฉิงลงกาวมาลีกาจองตวาเดโลเบฮันซองนี่เคราบายมยามเนตงเฉินนี่กาตมะอนีเนตมะสันดาชีเดอะตายอะแทตันอะเยอะชินบิซามิปวยโกวินพีพีดอလူမှုဝန်ဆောင်မှုစာမေးပွဲကိုအောင်နိုင်တဲ့အရေးအရှင်ရှိပါတယ်လို့ယုံကြည်ကြပါတယ်။တငယ်ချင်းတွေကကိုကြီးအားပေးကြတဲ့အနေနဲ့ယုံမြောက်ကိုစာမေးပွဲအတွက်ကြည်စရာဇုတ်တွေကိုပေးကြပါတယ်။ဒီနည်းနဲ့ပဲသူမကစာဆက်လုပ်ခဲ့ပြီးအိမ်မက်တွေအတွက်ကြိုးစားနိုင်ခဲ့ပါပြီ။ယုံမြောက်မြအမေကအထက်ချုပ်စက်ယုံအသေးစားလေးတစ်ခုမှအလုပ်လုပ်ပါတယ်။အလုပ်မှာဆိုတော့အမျိုးသမီးများစွာနဲ့အမျိုးသားတယောက်တို့ရှိကြပြီးအမျိုးသားကအကျဉ်းသားတက်ကလူိုင်းအပေါ်ခ ्यू ဆိုင်ပီးတက်ပုံလဲပေါ်ပါတယ်။ယုံမြောက်အမေမတော်တဆနေရရသွားတဲ့အချိန်မှာတော့မှသူကသူမကိုစေယုံချက်ချင်းခေါ်သွားပေးပါတယ်။ယုံမြောက်ကအဲ့ဒီအမျိုးသားကိုအလွန်ကျေးဇူးတင်ပြီးတော့အမိရဲ့ဘေးကင်းလုံခြုံရေးကိုသူ့စီအနံ့ထားပါလိမ့်တည့်ရမှာဆိုတော့ယုံမြတ်မြတ်အမိဟာသူ့သမီးပုံလေးဝေကိုဖုံးကနေကြည့်နေစဉ်အမျိုးသားရောက်လာခဲ့ပြီးတော့ယုံမြတ်ကအမိအတိုင်းပဲလှလိုက်တာလို့ချီးကျူးပါလိမ့်သူကရေရေမောမောနဲ့ပဲသူမသမီးကိုသူနဲ့ထိမ်းမြားပြဖို့တောင်းဆိုကမလျော်ကန်တဲ့စကားပဲလေပြောထွက်သွားပါလိမ့်ယုံမြတ်မြတ်အမိကတော့သူ့ကိုဒရော့တကြီးနဲ့ပါရိုက်ပြပါလိမ့်သမီးဖြစ်သူစကလုံးဝင်နဲ့အနိုင်ကျင့်ခံရတာကိုသူမကဟာတလို့မမြင်နိုင်ခဲ့ပါဘူးတကယ်တော့ဒီလူကအနာဘူးကြီးဖြစ်ပြီးယုံမြတ်ကိုတဘောကျနေခဲ့တာလေအတော်ကြာနေခဲ့ပါပြီသူ့ရဲ့မကောင်းတဲ့စိတ်ရုပ်တွေအားလုံးကိုအပြစ်ကင်းတဲ့အတွင်နဲ့ဖုံးကွယ်ထားနေခဲ့တာဖြစ်ပါလိမ့်အဲ့ဒီညမှာတော့အမျိုးသားကသူ့ရဲ့တနာစိတ်ကိုဆက်လက်ထိန်းထားမနိုင်တော့ဘဲနဲ့ယုံမြတ်လေးကတားကောင်ဖြစ်သွားရရှာပါလိမ့်သူမရဲ့ကုံတိခါတွေချက်ချင်းကလည်းပျောက်ပြတ်သွားခဲ့ပါလိမ့်သူကသူမရဲ့အမေကိုလည်းဒီလိုပဲလှုပ်သွားအောင်မှာပါလို့ဖွင့်ရပါလိမ့်ယုံမြတ်ကဒရထွက်သွားခဲ့ပြီးထားရက်လိုက်ကကြောက်တုံးတုံးကိုကောက်လျက်အမျိုးသားကိုအသက်ထွက်တဲ့အထိထူပြစ်လိုက်ပါလိမ့်ဒီဖြစ်စဉ်မှာကျွန်တော်ကောင်မလေးကခံရတဲ့သူဖြစ်ပြီးဒီလိုလှုပ်လိုက်တာကလည်းကိုကူကူနဲ့အမေဖြစ်သူကိုကာကွယ်တဲ့အနေနဲ့လှုပ်ခဲ့တာပါဆိုပေမဲ့လည်းသူမရဲ့လှုပ်ရက်ကြောင့်ယုံမြတ်ဟာလူတက်မှုနဲ့ဆွဲချက်တင်ခံလိုက်ရပါလိမ့်တက်တီမရှိမှုကတရားရုံးတော်မှာသူမကိုသူမကာကွယ်ပေးဖို့ခက်ခဲစေခဲ့ပါလိမ့်ယုံမြတ်စီမှာចောင်းသားကလည်းမရှိတာကြောင့်အရွယ်ရောက်တယောက်အဖြစ်သတ်မှတ်ခံလိုက်ရပါလိမ့်သူမကအယူခံဝင်တော်မှထောင်တန်းကတော့ကြားခံရအောင်မှဖြစ်ပါလိမ့်အကောင်းဆုံးရွေးချယ်စရာကတော့အမျိုးသမီးကာကွယ်ရေးအဖွဲ့အစည်းတွေဒါမှမဟုတ်လူမှုရေးရာအဖွဲ့အစည်းတွေကနေအကူအညီတောင်းကြည့်ဖို့ပဲဖြစ်ပါလိမ့်ဒါပေမဲ့လည်းယုံမြတ်ကတော့တရားရုံးရဲ့ဆုံးဖြတ်ချက်အတိုင်းပဲလက်ခံလိုက်ဖို့ဆုံးဖြတ်လိုက်ပါလိမ့်အဓိကကတော့လူရဲ့ attention ကိုမလိုချင်တာကြောင့်ဖြစ်ပါလိမ့်လူတယောက်ကိုသူမတတ်ခဲ့တယ်ဆိုတဲ့အချက်ကသူမကိုလူမှုအတိုင်းအဝိုင်းကနေလက်မခံကြတော့မှကောင်မလေးအားကြောက်စီခဲ့ပါလိမ့်နောက်ဆုံးမှာတော့အမှုစီရက်မှာတရားသူကြီးကတရားဝင်စီရင်ချက်ချမှတ်ပါလိမ့်ယုံမြတ်ထောင်တန်း၅နှစ်ကြာခံရမှာဖြစ်ပါလိမ့်ထောင်ကိုရောက်တဲ့အခါမှာတော့အကျဉ်းခံစနစ်မှာယုံမြန်တခြားသောအကျဉ်းသူတွေနဲ့တွေ့ဆုံရပါလိမ့်သူမတို့စီမှာတော့မတူညီတဲ့နောက်ခံအကြောင်းအရာတွေရှိကြပါလိမ့်ခန်းစားချက်တွေကိုထိန်းချုပ်နိုင်စွမ်းမရှိတဲ့အမျိုးသမီးတစ်ယောက်ကယုံမြန်ကိုဝဝင်ရှင်းမှပဲရံပြုတ်တိုက်ခိုက်ပါလိမ့်ယုံမြန်ကသူမကိုမတော်စထိမိလိုက်တာကြောင့်ဖြစ်ပါလိမ့်တခြားအကျဉ်းသူလေးတွေကသူမကိုလာတားပေးကြပြီးတော့ယုံမြန်လေးကိုအတော်ခ ्यू ဆိုင်ပေးပါလိမ့်အထူးသဖြင့်တော့ပြည်ထနာကောင်းလို့နာမည်ကြီးတဲ့အမျိုးသမီးကကောင်မလေးကိုချစ်ခင်ဆောင်ရှောက်ပေးပါလိမ့်အဲ့ဒီတင်ရလုံးယုံယံကအိယာအထဲမှာငိုရခဲ့ပါပြီ။သူမကအစာစားချင်တဲ့စိတ်တွေလည်းပျောက်နေခဲ့ပါပြီ။အခန်းစနစ်ကလေးစားရဆုံးအမျိုးသမီးဟာသူမကိုဘဝရဲ့ဖြစ်လို့ရအတိုင်းလေးပဲစီးမျောနေထိုင်ဖို့အကြံပေးပါလိမ့်။နေ့တိုင်းအလုပ်လုပ်ရမှဖြစ်တာကြောင့်ကျန်းမာရေးကောင်းဖို့ကမရှိမဖြစ်ပဲဖြစ်ပါလိမ့်။အကျဉ်းသားနှစ်ပတ်ပြားအနေနဲ့ဆီယာမဟောင်းစွန်ကြီးကထောင်တန်းပြည့်ပြင်းတောင်မှတည်တံ့ကြခံရအောင်မှဖြစ်ပါလိမ့်။ယုံယံကတော့လဆာကောင်းတဲ့အလုပ်အကြောင်းမေးကြည့်လိုက်တဲ့အခါမှာပန်းရဝတ်စုံတဲ့အမျိုးသမီးဟေဝူကသူမဟာထောင်သားအစ်စ်ဖြစ်တာကြောင့်ဘယ်အလုပ်မှလဆာမင်းများရအောင်မှမဟုတ်တေးဘူးလို့ရှင်းပြပါရစေ။ဟေဝူကကောင်မလေးကိုအလုပ်မျိုးစုံအားဆန်းလုပ်ကြည့်ဖို့အကြံပြုပါရစေ။ဒီလိုဆိုတော့ဘယ်အလုပ်ကသူမနဲ့အကန့်ညီဆုံးလဲဆိုတာကိုကောင်းကောင်းရွေးချယ်နိုင်မှာဖြစ်ပါရစေ။ဟေဝူကမဟုတ်တာကိုဟုတ်တာပြောပြီးတော့လူတွေကိုလဲစားတဲ့သူဒါမှမဟုတ်ကိုနာတစ်တယောက်ဖြစ်ခဲ့ပေမဲ့အခုဆိုတော့အပြုတ်မှုကောင်းတဲ့ရှိတဲ့အကျဉ်းသူတယောက်ဖြစ်နေခဲ့ပါပြီ။ဒါကြောင့်ပဲသူမကအထူးကုန်ပုတ်ရထားတယ်ဆိုတာပေါ်လွင်စေဖို့အယောင်မတူတဲ့ uniform ကိုဝေးရတာဖြစ်ပါရစေ။အဲ့ဒီနောက်ယုံယံကအလုပ်လုပ်ဖို့ workshop ထဲလာခဲ့ပါရစေ။ထောင်ပိုင်ကသူမရဲ့လက်ရှိ ID အမှတ်ဟာ2030ဖြစ်တယ်လို့အတည်ပြုပါရစေ။သူမထောင်
တဲ့မှာနေရစီအတွင်းမှာတော့ဒီနှစ်ပတ်ကသူမရဲ့နာမည်ကိုလူမှုဖူလုံရဲ့နှစ်ပတ်ကိုဖြစ်မှာဖြစ်ပါရင်ညနေခင်းပိုင်းမှာဆိုတော့သူမကန်ကြမှာကြောင့်ဝမ်းနဲ့ပူဆွေးနေစဉ်စုံကြည့်ရှိကလာခဲ့ပါရင်သူမဟာတချင်းကသားတယောက်ရှိခဲ့ဖူးပြီးတော့ရိုက်ပြီးထွက်ပြီးသွားသူတွေရဲ့သားကောင်ဖြစ်ခဲ့ရပါတယ်လို့ပြောပြပါရင်တရားခန့်ကလက်နက်ချခဲ့ပေမဲ့စုံကြည့်ဟာအဲ့ဒီလူရဲ့အိမ်ကိုမိရှို့ပြီးတော့တခြားမိသားစုရဲ့၅ယောက်ရဲ့အသက်တွေကိုနှုတ်ယူပစ်ခဲ့ပါရင်အပြစ်တွေကအမြဲ၆လက်နေပေမဲ့နောင်တရအထဲမနေဖို့သူမစီမှာနီလန်တစ်ခုရှိပါရင်ဒီခံစားချက်တွေကိုမွေးမြူနေမဲ့အစားသူမကအမြဲဖျားတရားလုပ်ပြီးတော့စုတော်ပါရင်စာဝေးလဲရေးပြီးတော့ခံစားချက်တွေဖြစ်မနေစေဖို့ဘာမဆိုလုပ်ပါရင်သူမရဲ့စကားတွေကိုနားထောင်ပြီးတော့ယုံယံကလည်းအမေစီကိုစာရေးပါရင်သူမကပိုလို့အဆင်ပြေလာခဲ့ပြီးတော့နေရာအစ်တမှာအလင်းအမြန်နေသားကြလာခဲ့ပါပြီအချိန်တစ်ခုကုန်လာခဲ့ပြီးတော့နောက်ဆုံးမှဆိုတော့အမေဟာတမီးဖြစ်သူကိုထောင်ဝင်စားလာတွေ့ပါရင်သူမကအစားဆရာကြီးအများကြီးယူလာခဲ့ပေမဲ့အဲ့တွေ့တွေဟာအပြင်ကအစားဆရာနဲ့ဘာပစ္စည်းကိုမှယူခွင့်မရဘူးဆိုတော့တိမနေခဲ့ပါဘူးစိတ်ကိုတင်းထားပေမဲ့လည်းတမီးကိုတွေ့သွားတဲ့အခါမှာတော့မျက်ရည်ကကျလာမိပါရင်နောက်ရမှဆိုတော့ယုံယံနေမကောင်းဖြစ်ပါရင်သူမကိုစေယုံပို့ပေးပေမဲ့ဆရာဝန်ကသူမစီမှာကိုယ်ရှိနေပါတယ်လို့ပြောပါရင်ကောင်မလေးကလည်းစိတ်တွေညစ်ပြီးတော့ထောင်ကနေထွက်ကတကယ်လက်တွေ့အနေအထားကထွက်ပြေးနိုင်ဖို့ကြိုးစားပါရင်စွန်ကြီးကတီရှာထားထားခံရတဲ့ယုံယံကိုလာတွေ့ပါရင်သူမဟာမိခင်တယောက်လိုပဲအပြစ်မဲ့တဲ့ကလေးကိုဖက်ထားပါရင်စွန်ကြီးကအပြစ်မဲ့တဲ့ကိုရင်ဆိုင်ရတဲ့နေရာမှာတမအောင်နေဖို့တိုက်တွန်းပါရင်တခြားသူကစာနာကျင်နာပြီးနေကြစဉ်ခံစားလွယ်တဲ့အမျိုးသမီးကတော့ဘာအကြောင်းရင်းမှမရှိဘဲယုံယံကိုထပ်ပြီးတော့တိုက်ခိုက်ပါရင်သူမကအမြဲတမ်းဒေါရတွေဖြစ်နေခဲ့ပြီးတော့သူမထက်အားပြောတဲ့လူတွေကိုပြဿနာရှာရတာကြိုက်ပါရင်အယယာဖြစ်သွားပြီးတဲ့နောက်ယုံယံကကိုယ်ကိုအမေမတိအောင်ဖုံးကွယ်ထားဖို့ဆုံးဖြတ်ပါရင်အမေအဲ့တွေ့လာပြီးဆိုတော့ထွက်မတွေ့တော့ပဲအမေကတော့သမီးအတွက်စိတ်ပူနေရပါရင်ယုံယံလေးဟာကလေးရှိနေတဲ့ဆိုတော့လက်မခံနိုင်တိပါဘူးသူမကကိုယ့်ကိုယ်ကိုတတ်တည်ပြစ်ဖို့တော့ကြိုးစားပေမဲ့မလုပ်နိုင်ခဲ့ပါဘူးသူမရဲ့နှလုံးသားကနေဆက်လက်ရှင်သန်ခြင်းတဲ့အကြောင်းအမြဲတမ်းပြီးပြောကြနေပါရင်ဒါပေမဲ့လည်းအနိုင်ကျင့်တဲ့လူတွေအများကြီးရှိတာကြောင့်ထောင်တွင်းအခြေအနေတွေကသူမကိုခြောက်ခြားနေစေပါရင်အမျိုးသမီးတယောက်ဟာသူမထပ်ပြီးမခံစားနေရစေဖို့မီဒီယာဒါမှမဟုတ်လူမှုအဖွဲ့အစည်းတွေကနေအကူအညီရှာကြည့်ရန်အကြံပေးပါရင်ပြည်သူတွေရဲ့အမြင်နဲ့တောင်းဆိုပေးချက်ကသူမရဲ့ထောင်ဒဏ်သက်ကိုရော့ပါစီပြီးကူညီပေးစီနိုင်ပါရင်ယုံရမကတော့အဆက်တရားဝင်တဲ့ဘဝကိုနေမဲ့အစားထောင်ထဲမှာပဲ၅နှစ်နေလိုက်ရှင်ပါတယ်လို့ရှင်းပြပါရင်လူတချို့ကဆန္ဒပေးကောင်းပေးနိုင်ပေမဲ့သူမဟာလူသားသမားစွာကိုဒူအိုင်းတီးပါရင်အခုစတော့ကလေးကပါရှိနေတီးပါရင်အားပြောတဲ့အမေကအခုသူမခံစားနေရတာဝေကိုမြင်ရမှာအားသူမကမကြည့်ရပါဘူးဒါပေမဲ့စွန်ကြီးကအမေဆိုဟာကိုထင်တာထက်အများကြီးပိုပြီးတော့တန်မာပါတယ်လို့ပြောပါရင်ယုံရမကတော့ငင်းနေစေဖြစ်ပါရင်သူမကအမျိုးသမီးလေးအတွက်တာမန်ဘဝတစ်ခုဟာလူဝေစီကတနာမှုတွေရနေတာထက်ပိုကောင်းပါတယ်လို့ဖွေရပါရင်သူမရဲ့တစ်ခုတည်းတော့မျောလင့်ချက်ကပြန်လေကြားနာမှုခံယူဖို့ပဲဖြစ်ပါရင်တရားသူကြီးအနေနဲ့ကောင်မလေးရဲ့အခြေအနေကိုနားလည်နိုင်မယ်လို့ပဲမျောလင့်ပါရင်အချင်းဦးစီးဝန်ထမ်းတွေကလည်းငြင်းမနေကြပါဘူးသူတို့ကသူမရဲ့အလုပ်တော်ဝန်ကိုရော့ချပေးပြီးတော့စီခန်းနဲ့ပို့နီးပို့သိသိတဲ့အခန်းလေးမှာနေရာချပေးပါရင်ယုံရမကအမေစီစားပို့ပြီးတော့တနည်းလောက်စောင့်ပေးပါလို့တောင်းဆိုပါရင်အမှုစစ်ဆေးမှုပြန်မရှိခင်အထိသူမကကိုယ်ဝန်ကိုဖုံးကွယ်ထားရှင်ပါရင်ရက်တွေကုန်လာခဲ့ပြီးတော့ယုံမြမြတ်ဘိုက်ကနေနာကျင်မှုတွေကိုခန်းစားလာရပါရင်ဆရာဝန်ကသူမကိုယ်ဝန်6လရှိပြီဖြစ်ပေမဲ့တတိတဟာဖွင့်ပြောတင့်တယ်လို့မဖွင့်ပြောသေးဘူးလို့ရှင်းပြပါရင်အဓိကအကြောင်းရင်းကတော့မိခင်ဟာကလေးကိုလက်မခံသေးတာကြောင့်ဖြစ်ပါရင်ယုံမြမကလည်းကိုယ်ဝန်ကိုလစ်လျူရှုထားပေမဲ့အကျဉ်းသားစနစ်ကအကျဉ်းသူတွေကတော့သူမအတွက်အရန်ကိုစိတ်ပူပေးနေကြပါရင်သူမတို့ကသူမမှာဘာအပြစ်မှမရှိဘူးဆိုတော့ယုံကြည်ပေးပါရင်ပြဿနာကောင်အမျိုးသမီးကပိုလို့ကိုစိတ်အားထက်သန်ပြီးတော့ခွဆိုင်ပေးပါရင်သူမဟာညပြောင်းညမလေးဖြစ်ခဲ့ပြီးရနောက်တအိမ်ဖြတ်ထုတ်ခံရတဲ့သူပဲဖြစ်ပါရင်ကလေးတယောက်မွေးဖွားဖို့ကသူမရဲ့ဘဝမှာဘယ်တော့မှမဖြစ်နိုင်တော့တဲ့အိမ်မက်တစ်ခုဖြစ်ပါရင်အဲ့ဒီချိန်မှာဆီယမ်ကသူမအရန်ကိုမုံရတဲ့အဖေတည်သွားပြီးဆိုတဲ့တင်းကိုကြားလိုက်ရပါရင်သူမဟာလူသက်သမားတယောက်ဖြစ်တယ်ဆိုတဲ့အချက်ကသူမမှာနှလုံးသားရှိပါသေးတယ်ဆိုတဲ့အချက်ကိုကဘာမှမလုပ်ပေးနိုင်ပါဘူးအဖေဆုံးပြီးပြီဆိုတော့တိရလည်းသူမမျက်ရည်ကြားမိပါရင်တိရစိတ်လေးနဲ့အနားမှာရှိနေတဲ့ယုံယံကဆရာမြတ်ခန်းစားချက်တွေကိုနားလည်နိုင်ဖို့ကြိုးစားပါရင်အမှုပြန်လဲကြားနာမှုကိုတခါပိတ်အနေနဲ့နောက်ဆုံးမှပြန်လဲကျင်းပခဲ့ပါပြီယုံယံကသူမရဲ့နောက်ဆုံးတော့ထွက်ဆိုချက်ကိုပေးပါရင်သူမကတားကောင်ဖြစ်ခဲ့ရတာပါဒါပေမဲ့လည်းသူမကိုယုံကြည်ပေးဖို့တော့ဘယ်တူကမှမတောင်းဆိုခဲ့ပါဘူးတစုံတယောက်ရဲ့အသက်ကိုတတ်ထားပြီးဖြစ်တာကြောင့်တရားသူကြီးရဲ့ဆုံးဖြတ်ချက်အတိုင်းကိုခံသွားမှာဖြစ်ပါရင်ထောင်တန်ကြခံဖို့လေအစဉ်တစ်ဖြစ်ထားပြီးပြီဖြစ်ကပြီးရင်တော့အမေနဲ့ပြန်နေမှာဖြစ်ပါရင်ထောင်တန်ကာလကိုဘာမှမဖြစ်ခဲ့တဲ့လိုမျိုးနဲ့ကုံလွန်သွားတဲ့အိမ်မက်တစ်ခုလိုပဲတတ်မှတ်နေထိုင်သွားဖို့ရှိပါရင်ဒါပေမဲ့လက်ရှိထောင်တွင်းအခြေအနေတွေကဒီမကိုတကယ်၆လက်နေခဲ့ပြီးဒါကိုရင်ဆိုင်နိုင်ဖို့အတော်ခက်နေရပါရင်နောက်ဆုံးတော့တရားသူကြီးကယုံရမကိုအပြစ်တွေ့နေတေးပေမဲ့အခြေအနေကိုစဉ်းစားပြီးဖို့အကြောင်းပြချက်တွေကလုံလောက်နေခဲ့ပါပြီဒါကြောင့်ယုံရရဲ့ထောင်တန်ကိုတနည်းအထိရှော့ရှာပြလိုက်ပါရင်ယုံရမ်ဘိုက်ကလေးကလည်းထွက်လာနေပြီဖြစ်ပေမဲ့ဒီမကအခြေအနေကိုလက်ခံထား
ปีนี้มีพิบารีนอกแทบยังเล่นมุดคู่กับรสรามีพิบารีอาคุสินอตุมากาดราวิโกซาตินเทนชั่นในเคบับบี้เอเดียใครมาเบจิมิสุตุอเมียวตมิกาตุมาเยติกาอามาริโกพยาบาลีตุมาฮาโคยามุเนอินทองยิพ่อเปียมุโดจาวเยพันนาโกคันเคียดาพิบารียมยังอสินปีนี้บีเมตุมากาข้องไก่เปียวเซวิโกลูเวสุสาวนีดาพิบารีลูมุเยวันทันเตียวพิโพเอ็งแมเนปัตเตลูตุมามาเมียวเล่นเชชินีติบารีทองกันนี่ถ้วยปีเดียขามาทองตาเฮาเนี่ยนี่เนี่ยลูมุวันสามุสามีไปกูวินพีโลย่านี่ตีบารียมยำก้าคาร์ไรน์ลูเบบว่ากูเซเลนิไทนิสิอาจารย์คันสเนกามิโอตมิโดฮะยินตุลีกูจูซูปิปุเปียนเซนิจาบารีกาลิลีอัตวะอวะอสานเนี่ยและเอ็งลิวิกูโชกาอาวะเดโคจายากันนี่นำไปเวสินซาจ่าเดทีพิบารียมยำฮะยินตุลีกูอภิเอวะจีลูลูเลลามะฮงนีราจาวตุมาโรกาเบดิลูมิโออายาอาลงกูไล่หลังเปียนเซนปีจายาราพิบารียมยำยะยินตุลีลัวเมลุเทนตมยากูตุมาโรกากุญีเล่าสังปีบารีนางสงดอมุยลาดอมเอยินตุลีอัตวะนำไปกางตะคุถั่วลาเคบารีตุมาโรกากาเควตุลูอดีเบียเดบงนี้สุเรนนำไปลีกูปีจาโพสมยาบารียินตุลีกาเลอาพิโอตุลีกูกาเควปีในเดลูกางเตียวอภิจีเปียนลาในผู้มิอลินทาจาบารีอาลงกายมยำกูอลงคิวไซปีจาเดอัตวะยมยำฮาดีอัตวะอยังกูจีซูติมีบารีเตียมาสนอยมยำไบดิตาอานาลาเคบารีเอดีมาเวตเชิงลงสู้ท่านยาเดซีวีกูตุมากาซาเตียนซาเคบารีกาลิลีมุยลาเดขามาตุมากาถั่วตาโพยูเอเคดาพิบารีนางสนอเลกาลิลีชินีรากูเลขันไลบีสวาดากาเตติปยานิเคบารีดับเมเลกาลิโกลูดาตมาเตียวเยกาลิสเวอเชตียากันิกาเควปิโพถั่วตาอย่างซงเพียเคดาพิบารียมยำเยเชนิกาตีชินีพิณิเคบารีเสียวนิกาตุมาเยนตุลีมุยพ้าโพกูอตันในสงกุญีปีจาบารียมยำฮาดีกาลาเดชาลงตุมากูอพอบิวกุญีปีเคจาเดอเจนคันสนิกาอมิโอตมิตาเอตัวซาตซองซีโจเตียนปีรอปีนเซนทาเกะปีตาพิบารีตุมาโกอเมียคิวไซปีปีรอสู้ตองปีจาเดซุนเจโกสิทเทกันเนตเกจิสุเตียนมีบารีตุมาเยอเชนิโกกองกองจีน่าเลปีในเดเฮวูเนติควินยาเดอตัวเลเปียวชวนมีบารีตะเกรออลุนจินาตาปีเซนเนลงตานุญญาลุนเนพยัตนากาอมิโอตมิเนซงควินยาดาโกเลกงยูมีบารีจามีอัตวะกรออเชเซโกชาตุยปีตุมาโกตะเกชิเมียนโนเรอมิโอตาติยองเนลัทาควินยาบาซีลุสู้ตองปีบารีนาวโซอเนเนสรามโกมิตาสุกาปิเปทาเดลุมะตวีบาเนตุมามะติเดตะซงเตียกันเนသူတို့ကသူမကိုကူညီပေးရှင်ကောင်းကူညီပေးရှင်နေကြမှာပါလို့အကြံဉာဏ်ပေးပါရီယုံယံကအမေကိုမတိစေပဲနဲ့ကလေးလေးကိုမွေးလိုက်ပြီးကိုမဝင်သွားခဲ့ပါရီနောက်ဆုံးတိသွားတဲ့အခါမှာတော့အမေကသမီးကိုမကာကွယ်ပေးနိုင်တယ်လို့လိုချင်တဲ့ဘဝမျိုးကိုလည်းမပေးနိုင်တဲ့အတွက်အရန်ကိုစိတ်မကောင်းဖြစ်ရပါရီသူမကသမီးအတွက်အမြဲတမ်းစားစရာလေးတွေကိုယူလာပြီးတော့ခြေပလာကြီးနဲ့ရှောက်သွားနေပါတယ်။သမီးလေးကိုအမြန်ဆုံးနေပြန်ကောင်းလာအောင်သူမကစူးစမ်းပေးပါတယ်။အချိန်တချို့အကြာကူတမှုခံယူအပ်ပြီးမှတော့ယုံယံကတိုးတက်မှုတွေစတင်ပြသလာပါတယ်။ကြုံလာရသမျှအရာအားလုံးကိုအိမ်မက်တစ်ခုလိုပြုလုပ်ခြင်းနဲ့သူမရဲ့စန္ဒလေးကနောက်ဆုံးတော့တကယ်ဖြစ်သွားခဲ့ပါပြီ။သူမကသမီးဘုံဒီလေးကိုကြံမီမွေးစားဖို့ပေးလိုက်ပါတယ်။ကြံမီလေးကလည်းအချစ်စစ်ကိုရှာတွေ့ပြီးတော့သမီးလေးနဲ့အတူပျော်ရွှင်ဖွယ်အိမ်ထောင်တစ်ခုကိုထူထောင်ထားပေးပါပြီ။ယုံယံကသမီးငယ်လေးကောင်းကောင်းမွန်းမွန်းနဲ့လလပပကြီးပြင်းလာနိုင်ဖို့မျှော်လင့်ပါတယ်။မွေးစားဖို့ပေးလိုက်တဲ့ဆိုပေမဲ့လည်းသမီးကိုသူမကအယံချစ်ပါတယ်။စေယုံကနေစင်းပြီးရနောက်မှဆိုတော့ယုံယံကအမေစီကိုပြန်လာခဲ့ပြီးတာမီနေရဘဝအတိတ်ပြန်စားကြပါတယ်။သူမကစာဝေးကိုကြိုးကြိုးစားလေ့လာပြီးတော့အတိတ်မှာအမေမျှော်လင့်ထားတဲ့အတိုင်းအစိုးရဝန်ထမ်းတဦးဖြစ်ဖို့အင်တာဗျူးဖြစ်ရန်အစဉ်တက်ဖြစ်နေခဲ့ပါပြီ။ဘဝဆိုတာကအမြဲတမ်းပြည့်ပြည့်စုံနေတာမျိုးမဟုတ်ပါဘူး။လူိုင်းကိုရှင်းတန်းနေထိုင်ဖို့သူရဲ့ကိုယ်ပိုင်ကံကြမ္မာဝင်နဲ့ရွေးချယ်စရာများစွာပေးထားပြီးသားဖြစ်ပါတယ်။ဘေးအရာကမှတကယ်လက်တွေ့အခြေအနေထက်ပို့ပြီးတော့မခါတီးနိုင်ပါဘူး။အရန်ကိုလပတဲ့အိမ်မက်တွေတောင်မှအိမ်မက်ကနေနိုးထလာတဲ့အချိန်မှာခါတီးတဲ့ခံစားချက်မျိုးရသစမဲပဲဖြစ်ပါလိမ့်။ဒါပေမဲ့ဒီခါတီးမှုတွေအားလုံးကိုကျေးဇူးတရားနဲ့ပြောင်းလဲပြစ်နိုင်ပါလိမ့်။မင်းရဲ့ဝမ်းနည်းစရာတွေကိုဘယ်တော့မှတယောက်တည်းတင်ထားပြီးတော့မခံစားဖို့လွယ်ပါလိမ့်။တင့်ကိုတကယ်ကျဆိုင်ပေးပြီးချစ်ပေးတဲ့လူတွေကအမြဲရှိနေမယ်ဆိုတာယုံကြည်ထားပြီးဖို့လွယ်ပါလိမ့်။စိတ်ရှိတီးခန့်ထားတမယတွေကအရာထင်လာမှဖြစ်ပါလိမ့်ပင်ပန်းမှုတွေဆိုတာကလည်းပြောက်ွယ်သွားမှဖြစ်ပါလိမ့်နာကျင်မှုကလည်းထာဝရမတည်မြဲပဲနဲ့တစ်ချိန်မှာကုစားသွားနိုင်မှဖြစ်ပါလိမ့်ဘုရားသခင်ကတည့်ရဲ့အရာတိုင်းကိုတည်နေတာကြောင့်ဖြစ်ပါလိမ့်တိရှိပေးကြပရိသတ်များအားလုံးဂျေဆုထူတင်ရှိပါခင်ဗျာ